ရင်ဆုံးကိုယ်အတွက်တတောင့်တတရှိဆုံးအဝိအစာနေရာထိုင်ခင်ကိုယ်အဆင်ပြေဆုံးချိန်ကိုရွေးချယ်ပါအားလုံးအဆင်ပြေပြီတတောင့်တတရှိပြီဆိုလို့ရှိရင်တော့တမလင်ခွေထိုင်ခြင်းလည်းရတယ်chakra balancing ဖြစ်တဲ့အတွက်ကြောင့်တမလင်ခွေထိုင်တာတော့ပိုအဆင်ပြေတယ်ဒါပေမဲ့ကိုကအရန်ကိုပင်ပန်းနေလို့အိယာပေါ်မှာပဲနှစ်ချက်ကလေးတက်ပြီးတော့ကြော်ရီအားလုံးကိုဆန့်ပြီးတော့လဲလျောင်းပြီးတော့နားထောင်ခြင်းနဲ့ဆိုရင်လည်းအဆင်ပြေပါတယ်ကိုယ့်အတွက်အဆင်ပြေဆုံးတတောင့်တတအဖြစ်ဆုံးအနေအထားကိုရွေးချယ်ပြီးတော့ပြုလုပ်လို့ရပါတယ်ပုံသေးကားချက်ကြီးမရှိပါဘူးเนาะโอเคဒါဆိုရင်စရအောင်အခုကတော့တမလင်ခွေထိုင်တဲ့အနေအထားနဲ့ပဲပြောထားပါတယ်ခြေထောက်တွေကိုတစ်ခုနဲ့တစ်ခုမထပ်ထားပဲနဲ့ချဲပြီးတော့တမလင်ခွေအနေအထားလေးထိုင်ပါလက်တွေကကြတော့အခုတော့ခဏဖြန့်ထားမယ်ဒါဆိုရင်ခဏလေးဆောင်မယ်နော် ready ပြင်ပေးပါ5 4 3 2 1 okay ဒါဆိုရင်စရအောင်ဒီလိုနဲ့လေးလာမယ်အရင်ဆုံးနှာခေါင်းကနေလေးကိုရှုသွင်းတယ်ရှုသွင်းလိုက်တဲ့လေနဲ့အတူတူအဲ့လေဟာကိုယ့်ရဲ့ရှင်ဖက်ဝန်ကောင်းထဲကိုဝင်သွားတယ်တချို့တွေလည်းစစရှုခြင်းမှာဝန်ကောင်းထဲကိုဝင်အောင်မရှုနိုင်ဘူးကိစ္စမရှိဘူးရတယ်နိုင်တဲ့လောက်ပဲဖြည်းဖြည်းချင်းတိုးပြီးတော့လုပ်သွားကြမယ်เนาะအခုအရှင်ဆုံးရှုသွင်းတယ်ကြောရိုးကိုဆန့်ထားတယ်ပြီးရင်ပါးစပ်ကနေပြီးတော့ပြန်ရှုထုတ်တယ်တူတူရှုသွင်းကြည့်မယ်ရှုသွင်းတယ်ပါးစပ်ကနေတပြင်းချသလိုမျိုးအားလုံးကိုအောင်ရှုထုတ်တယ်ရှုသွင်းတဲ့ချိန်မှာရှင်ဘတ်ဝန်ကောင်းတဲ့ကိုလေးတိုးပြီးတော့ဝင်သွားတယ်ရှုသွင်းတဲ့ချိန်မှာဝါဘိုက်ကဖောင်းနေရမယ်ရှုထုတ်တဲ့အချိန်မှာဝါဘိုက်ကချက်နေရမယ်အရင်ဆုံးအဲ့ဒီ rectangle လေးကိုမှန်အောင်လို့အရင်ဆုံးလေ့ကျင့်ကြည့်ပါရင်လေ့ကျင့်တူတူလေ့ကျင့်ကြမယ်ရှုသွင်းတဲ့ဝန်ကောင်းတဲ့ကိုလေးဝင်သွားတယ်တင်းနေတယ်အဲ့ဒါလေးကိုသိနေတယ်ပြီးရင်ရှုထုတ်တယ်ဒုတိယအကြိမ်ထပ်ပြီးတော့ရှုသွင်းတယ်ရှုထုတ်တယ်တတိယအကြိမ်ရှုသွင်းတယ်ပြီးတော့အသားလေးရှုထုတ်တယ်စတုတ္ထအကြိမ်ရှုသွင်းတယ်ပြီးတော့ရှုထုတ်တယ်ပစ္စမအကြိမ်၅အကြိမ်မြောက်ရှုသွင်းတယ်ရှိရှိလေးနဲ့ရှုထုတ်နိုင်တဲ့များအားလုံးကိုရှုထုတ်ပေးပါလိုအပ်ရင်နောက်ထပ်တစ်ချိန်နှစ်ချိန်လောက်ထပ်ပြီးတော့ကိုယ့်ဘာသာကိုထပ်ပြီးတော့ရှုလို့ရတယ်ဒီနေ့တာလုံးကိစ္စဝိစာတွေများမြောင်တယ်အလုပ်တွေလုပ်ရတယ်အိမ်မှုကိစ္စတွေစီစဉ်ရတယ်စကားတွေပြောရတယ်တွေးရတယ်ပြင်ဆင်ရတယ်ပူပန်ရတယ်အဲ့ဒါတွေအားလုံးကိုတနေ့တာလုံးမှာလုံလောက်စွာအချိန်ပေးခဲ့ပြီဒီအချိန်လေးရတော့ကိုယ့်အတွက်ကိုအချိန်ပေးကြမယ်ကိုအချိန်ပေးရင်လည်းအားဖြည့်ကြမယ်ဒီအချိန်လေးမှာကိုယ့်အတွက်ကိုအာရုံစိုက်မယ်ကိုယ့်ရဲ့အသက်ရှူတော့အာရုံစိုက်မယ်ကိုယ့်ရဲ့ခန္ဓာကိုယ်မှာဘာတွေလက္ခဏာတွေပြနေလဲပူနေလားအေးနေလားတောင့်တင်းနေလားလျှော့နေလားလိုတဲ့နေရာကိုလိုအပ်တဲ့လိုမျိုးပြင်ဆင်သွားကြမယ်ဒီအချိန်ဟာကိုယ့်အတွက်အားဖြည့်တဲ့အချိန်ပဲဒီမှာအားဖြည့်ပြီးတော့နောက်ထပ်နေ့ရက်တွေကိုဖြတ်သန်းဖို့အတွက်ခွန်အားရယူကြမယ်โอเคပြန်လွှင့်နေတဲ့စိတ်တွေကိုကိုယ်စီကိုပြန်ပြီးတော့ခေါ်မယ်တခုခုကိုအကြောင်းအရာတစ်ခုခုပေါ်မှာအတွေးလေးရောက်သွားတယ်ဆိုရင်အခုအသက်ရှူနေတဲ့အချိန်လေးကိုပဲပြန်ခေါ်ခဲ့ပါတခုခုကိုတွေးမိသွားတယ်ကိစ္စမရှိဘူးအခုအသက်ရှူသွင်းနေတဲ့အချိန်လေး audio file နားထောင်နေတဲ့အချိန်လေးကိုပဲပြန်လာပါ
ရှုသွင်းလိုက်တဲ့လေနဲ့တူတူစိတ်ကလေးကိုခန္ဓာကိုယ်ကိုပြင်ထည့်တယ်နောက်တစ်ချိန်ထပ်ရှုရဲဒါလေးရှုထုတ်တယ်တဖြည်းဖြည်းလေ့ကျင့်ရင်လည်းပို့ပြီးတော့ကျွမ်းကျင်လာမယ်စိတ်တကြစရာမလိုဖြည်းဖြည်းအေးစစ်စစ်ပဲကိုအတွက်ကိုလုပ်တယ်ဆိုတာဆိုရပြီဘယ်သူနဲ့မှလည်းရှင်းပြနိုင်မှာမပါဘူးပြိုင်ဆိုင်တာမပါဘူးတွန်းတိုက်တွေမပါဘူးကိုအတွက်ကိုရဲ့ငြင်းချမ်းခြင်းအတွက်ကိုရဲ့ကိုယ်စိတ်နှလုံးသုံးပါရှော့ပါခြင်းအတွက်ခြားခြင်းပြင်ဖြစ်ဖို့တွေပြီးလို့ရှိရင်တော့လက်အုပ်ကလေးချီပြီးတော့ဒီနေ့ဒီ audio file audio chakra balance audio file လေးကို Reiki healing မှာတပါးတည်းထည့်သွင်းပြီးတော့ပြုလုပ်ထားပါတယ်အဲ့ဒီတော့ကျွန်မ Reiki healer မခင်မေထိုက်စီရနေပြီးတော့ channel လုပ်ပြီးတော့ရလာမယ်ကောင်းမွန်သော energy များကို audio file နားထောင်တဲ့မိတ်ဆွေကလက်ခံပေးပါဦးအရင်ဆုံးလက်ဖွားလေးနှစ်ဖက်ကိုကိုယ့်ရဲ့ရှင်ဘက် heart chakra ရှိတဲ့နေရာရင်းညွန့်နေရာလေးရဲ့ပေါ်နာလေးအဲ့နေရာလေးမှာလက်ဖွားလေးနှစ်ဖက်ကိုအသာလေးတက်ထားပေးပါရှုသွင်းလိုက်တဲ့လေနဲ့တူတူစကြဝဠာတွေကကောင်းမွန်သန့်စင်၍ကိုယ်ပိုင် wisdom ရှိသော healing ဖြစ်စေသောလူရဲ့နေရာကိုလိုအပ်တဲ့လူရောက်ရှိပြီးတော့ကုသမဲ့ Reiki energy စကြဝဠာရဲ့ကောင်းမွန်တဲ့သန့်စင်တဲ့မေတ္တာတက်အလေးရ life force ကိုလက်ခံပါတယ်လို့စိတ်ထဲကနေပြီးတော့ပြင်ဆင်ပြီးတော့တူတူလေးပြောလိုက်ရတယ်စိတ်ထဲကပြောလိုက်ရပါတယ်အဲ့ဒါလေးကိုရင်းဆုံးလုပ်ပေးပါအဲ့ဒါလေးပြီးပြီဆိုလို့ရှိရင်တော့ကိုယ့်ရဲ့ဦးခေါင်းငယ်တဲ့ပေါ်တဲ့ကိုလက်ကလေးနှစ်ဖက်ကိုအသာလေးရှုလိုက်ပါရှုသွင်းတဲ့အချိန်မှာမျက်စိထဲမှာအဖြူရောင်အလင်းတန်းလေးတစ်တန်းကိုယ့်ရဲ့ဦးခေါင်းလက်ထားရတဲ့နေရာလေးဒီတိုင်းကိုဖောက်ပြီးတော့ဝင်လာတယ်လို့အာရုံဖော်ပြရမယ် visualization လုပ်ပြရမယ်ပေါ့နော်အဲ့ဒါလေးကိုအတူပူပေါင်းပြီးတော့လိုက်လုပ်ပြပါရှုသွင်းလိုက်တဲ့လေနဲ့တူတူဦးခေါင်းငယ်တဲ့ crown chakra ကိုတင်ထားတဲ့လက်ကလေးကိုဖောက်ပြီးတော့အဖြူရောင်အလင်းတန်းလေးတစ်တန်းခဏကိုယ်ဝင်လာတယ်အဲ့ဒီလင်းတန်းလေးဟာ crown chakra မှာပိတ်ဆို့နေတဲ့အရာတွေကိုဖောက်ထွင်းပြီးတော့ဦးခေါင်းလေပီရှင်ဘတ်ဝမ်းပိုင်ချက်ထိရောက်သွားတယ်ချက်ကနေမှတစ်စင်ဖြူရောင်အလင်းပုံကလေးတွေဖြစ်နေခန္ဓာကိုယ်တစ်ခုလုံးကိုပြန်ပြီးတော့ဖြန့်လိုက်ပါတယ်ဝမ်းပိုင်ရှင်ဘတ်လေကြောင်ဘဲဘက်လက်မောင်းညာဘက်လက်မောင်းဦးခေါင်းမြေရိပ်နေရာအထိပြန်သွားတယ်ခန္ဓာကိုယ်အောက်ပိုင်းပေါင်ရင်းပေါင်ဒူးကောင်းခြေသလုံးခြေချောင်းကလေးတွေအထိပြန်နှံသွားတယ်လေကိုဘဝလေးရှုသွင်းမယ်ပြီးလို့ရှိရင်တော့ crown chakra မှာကိုယ်တိုင်သိလို့ဖြစ်စေမသိလို့ဖြစ်စေပိတ်ဆို့နေတော့ negative energy များရှိရင်ကြည်ပါစေဖြစ်ပါစေထွက်ပါစေဆိုပြီးတော့ရှုထုတ်ပြီးပါသုံးချိန်ရှုထုတ်မယ်နောက်တစ်ချိန်ထပ်ရှုသွင်းတယ်အာယုံလေးကို crown chakra နေရာလက်ဖွားလေးအုပ်ထားတဲ့နေရာမှာထားမယ်ဒုတိယတစ်ချိန်ရှုသွင်းတယ်ရှုထုတ်တယ်တတိယတစ်ချိန်ရှုသွင်းတယ်တာယာလေးနဲ့အားလုံးကိုအောင်ရှုထုတ်ပြီးပါစိတ်ကလေးကိုလက်ကလေးဖိထားတဲ့နေရာမှာထားမယ်တင်းကျပ်ကြီးလည်းဖိစရာမလိုဘူးခပ်ပွားပွားလေးတင်ထားရုံတင်ထားရဲဆိုတဲ့အနေထားလေးခေါင်းထဲမှာအပူလေးအခိုးအငွေတက်လာတာကိုခံစားမိတာလည်းဖြစ်နိုင်တယ်အချို့တွေကထုံပြီးတော့ခဲတာမျိုး
ကျင်းနေတာမျိုးလည်းရှိနိုင်တယ်ကိစ္စမရှိဘူးပုံမှန်ပဲလိုအပ်တဲ့ထင်လို့ရှိရင်နောက်ထပ်ထပ်ပြီးတော့ရှုသွင်းလို့ရတယ်ရှုသွင်းမယ်တာယာလေးထပ်ပြီးတော့ရှုထုတ်တယ်ဒီတစ်ခါမှာတော့လက်ကလေးနှစ်ဖက်ကိုနှစ်ထင်နေရာလေးမှာအုပ်ထားပေးပါတနေ့တာလုံးမှာကွန်ပျူတာတွေကြည့်ရတယ်စာတွေဖတ်ရတယ်စကားတွေပြောရတယ်โอเคဒါဆိုလို့ရှိရင်ရှုသွင်းလိုက်တဲ့လေနဲ့တူတူဥကောင်းငယ်တဲ့ crown chakra ကိုဖောက်ပြီးတော့ခန္ဓာကိုယ်ရဲ့ကိုအဖြူအောင်လေးတန်းလေးတန်းဝင်လာတယ်ဝင်လာတဲ့အလင်းတန်းလေးဟာဥကောင်းမျက်ခုံးမျက်လုံးလေပင်ရှင်ဘတ်ဝမ်းပိုက်ချက်ထိရောက်သွားတယ်ချက်တိုင်ကနေမှတဆင့်အဖြူရောင်အလင်းမှုံကလေးတွေဖြစ်နေခန္ဓာကိုယ်အောက်ပိုင်းခြေချောင်းကလေးတွေအထိပြန့်နှံ့သွားတယ်ခန္ဓာကိုယ်အပေါ်ပိုင်းဥကောင်းငယ်တွေကနေစပြီးတော့ခန္ဓာကိုယ်တစ်ခုလုံးကိုပြန့်နှံ့သွားတယ်ကိုယ်အုပ်ထားတဲ့လက်ဘွားလေးနှစ်ခုရဲ့အောက်မှာတင်းနေတာကျက်နေတာခဲနေတဲ့နေရာလေးကိုလည်းအဲ့ဒီအလင်းရောင်အမွှအမွှားလေးတွေပြေးပြီးတော့ဝင်သွားကြတယ်ရှုသွင်းနဲ့ရှုထုတ်လိုက်တဲ့လေနဲ့တူတူကိုခံစားနေရတဲ့တင်းကျပ်နေတာတွေပိတ်ဆို့နေတာတွေကြည်ပါစေပြတ်ပါစေထွက်ပါစေဆိုပြီးတော့ရှုထုတ်မယ်၃ချိန်ရှုသွင်းရှုထုတ်လုပ်ပါမယ်ပထမချိန်ရှုသွင်းမယ်ရှုထုတ်မယ်ဒုတိယချိန်ရှုသွင်းတယ်ရှုထုတ်တယ်တတိယချိန်ရှုသွင်းတယ်ရှုထုတ်ပါတယ်သုံးချိန်ပြည့်သွားပြီဆိုတော့မျက်လုံးလေးကိုအသာလေးပိတ်ပြီးတော့မျက်ခုံးနှစ်ခုရဲ့အလယ်ကြားတအိုင်ချက်ကရနေရာလေးကိုလက်သန်းလေးနဲ့အသာအရာလေးထိထားပေးပါဖိထားပေးပါအရင်အတင်းချက်ကြီးဖိစီရမလို့ဘူးအုပ်ထားတဲ့ဆိုရုံလေးပဲဖိထားစီရမလို့ဘူးရှုသွင်းမယ်ရှုသွင်းလိုက်တဲ့လေနဲ့တူတူဥကောင်းငယ်တဲ့ crown chakra ကိုဖောက်ပြီးတော့လက်သန်းလေးဖိထားတဲ့ထိထားတဲ့တအိုင် chakra နေရာလေးကိုဖြတ်ပြီးတော့အဖြူရောင်အလင်းတန်းတန်းဥကောင်းငယ်လေးကနေဝင်လာတယ်ဝင်လာတဲ့အလင်းတန်းဟာတအိုင် chakra မှာပိတ်ဆို့နေတဲ့ block တွေကိုဖြေချသွားတယ်ဖြောချသွားတယ်အမဲရောင်တွေအညိုရောင်တွေမုံကုတ်ကုတ်အရောင်တွေရိုးစည်းကျလာတာကိုလည်းတချို့တွေမြင်ရနိုင်တယ်တချို့တွေလည်းမမြင်ရဘူးမြင်ချင်းမမြင်ချင်းဟာအဲ့လောက်ကြီးအရင်အခုချိန်မှာအရေးမပါဘူးလို့ဆရာရှိတာလုပ်မယ်အဲ့ဒီအလင်းတန်းဟာမျက်နှာလက်ချောင်းရှင်ဘတ်ဝမ်းပိုက်ကိုဖြတ်ပြီးတော့အချက်ထိဆင်းသွားတယ်ချက်တိုင်ကနေမှတစ်ဆင့်ဖြူအောင်လင်းမုံလေးအဖြစ်နဲ့ခန္ဓာကိုယ်တစ်ခုလုံးကိုပြန့်နှံ့သွားတယ်ပြန့်နှံ့သွားတယ်လို့ကိုယ့်ရဲ့စိတ်ကတည်တည်ချာချာရေးရာလေးပဲဆုံးဖြတ်ချက်ချပေးပါပြန်ပါမလားမသိဘူးပါညာဆိုတဲ့အတွေ့မျိုးမတွေ့ပါနဲ့ကိုကပြန်နေဆိုရင်ပြန်တယ်ကိုကရောက်တယ်ဆိုရင်ရောက်ပါတယ်တိုင်းချက်ဂရမှာကိုကြောင့်ဖြစ်စေသူတစ်ပါးကြောင့်ဖြစ်စေပိတ်ဆို့နေတဲ့ block တွေရှိရင်ကြည်ပါစေပြတ်ပါစေထွက်ပါစေဆိုပြီးတော့ intention လေးနဲ့ရှုထုတ်ပါ၃ချိန်ရှုသွင်းရှုထုတ်လုပ်ကြမယ်ရှုသွင်းတဲ့အာယုံလေးကလက်သန်းလေးထိနေတဲ့ဖိထားတဲ့တိုင်းချက်ဂရနေရာလေးမှာအာယုံလေးထားပါရှုထုတ်တယ်ဒုတိယချိန်ရှုသွင်းတယ်ရှုထုတ်တယ်တတိယချိန်ရှုသွင်းတယ်ဒါရလေးပဲရှုထုတ်ပါတယ်တချို့တွေလက်မောင်းတွေညောင်းနေတာဖြစ်တတ်တယ်ကိစ္စမရှိဘူးဖြုတ်ပြီးရင်ခါလိုက်ပါမျက်စိတော့မဖွင့်နဲ့မျက်စိကိုတောက်လျှောက်ပိတ်ထားပြီ
ပြီးရင်အာယုံလေးကိုပြန်ပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာပြန်ပြီးတော့စူးစီးပါအခုနောက်ထပ်တစ်နေရာကတော့နောက်စီလေးဖြစ်ပါတယ်နောက်စီပေါ်မှာလက်ကလေးနှစ်ဖက်ကိုအသာလေးသွားပြီးတော့တင်ထားပါရှုသွင်းလိုက်တဲ့လေနဲ့အတူတူဥကောင်းငယ်တဲ့ crown chakra ကိုဖောက်ပြီးတော့အဖြူရောင်အလင်းတန်းလေးတစ်တန်းခန္ဓာကိုယ်ထဲကိုဝင်လာတယ်ကိုလက်ကလေးအသာရအုပ်ထားတဲ့နောက်စီနေရာလေးကိုအဖြူရောင်အလင်းမုံလေးတွေကျလာတယ်ခန္ဓာကိုယ်အနောက်ဘက်ပိုင်းကြောယူကုတ်ဘူကြောယူဒီညောင်ယူတင်ပစုံယူပေါင်အနောက်ဘက်တွေထိအားလုံးကိုအဖြူရောင်လင်းမုံလေးတွေစီးဆင်းသွားတယ်ဝင်ရောက်သွားတယ်စိတ်ဝင်သွားတယ်ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့အနောက်ဘက်အာယုံကြောစနစ်တွေမှာကိုယ်ကြောင့်ဖြစ်စေသူတစ်ပါးကြောင့်ဖြစ်စေပိတ်ဆို့နေတာတွေရှိရင်ကြည်ပါစေပြတ်ပါစေထွက်ပါစေဆိုပြီးတော့ရှုသွင်းမယ်အာယုံလေးကတော့လက်ကလေးဖိထားတဲ့နေရာမှာပဲထားပါရှုထုတ်တယ်ရှုသွင်းတဲ့ဒုတိယအကြိမ်အားလုံးကိုရှုထုတ်တယ်ရှုသွင်းတဲ့တတိယအကြိမ်အားလုံးကိုအောင်ရှုထုတ်ပါတယ်လက်ပွားနှစ်ခုရဲ့အောက်မှာအခိုးတွေထွက်သလိုမျိုးပူနေတာသို့မဟုတ်ထုံနေတာတင်းနေတာတွေခံစားရနိုင်တယ်အဲ့လိုခံစားရရင်အဲ့ဒီနေရာလေးကိုမေတ္တာလေးပို့ပေးပါခံစားနေရတဲ့ဝေဒနာသက်သာပါစေတင်းကျပ်နေရတွေစုခဲနေရတွေပြေလျော့ပါစေ relax ဖြစ်ပါစေလေဝဝလေးရှုသွင်းနေပြီးတော့အားလုံးကိုဖြည်းဖြည်းချင်းထုတ်တယ်ဒီတစ်ခါမှာတော့ throat chakra လို့ခေါ်တဲ့လေချောင်းလေးရဲ့အဆုံးသတ်နေရာလေးအဲ့နေရာလေးလက်ကလေးနှစ်ဖက်ထပ်ပြီးတော့တင်ထားလဲရတယ်အပေါ်အောက်တင်ထားလဲရတယ်ကိုယ်အစဉ်ပြေဆုံးကိုယ်အတွက်ကောင်းဆုံးလို့ဖြစ်တယ်ဆိုတဲ့အနေအထားလေးကိုရွေးချယ်ပါရှုသွင်းမယ်ရှုသွင်းလိုက်တဲ့လေနဲ့တူတူဥကောင်းငယ်တဲ့ crown chakra ကိုဖောက်ပြီးတော့အဖြူရောင်အလင်းတန်းလေးတစ်တန်းခန္ဓာကိုယ်ရဲ့ပုံဝင်လာတယ်ဖိထားတဲ့ထိထားတဲ့လက်ကလေးရဲ့အောက်မှာအလင်းမုံလေးတွေဖြတ်သန်းစီစဉ်သွားတယ်ဝမ်းပိုင်းရှင်ဘက်ချက်တိုင်းထိရောက်တယ်ခန္ဓာကိုယ်တစ်ခုလုံးကိုပြန့်သွားအောင်ဖြန့်ချပေးပါဥကောင်းငယ်တဲ့ခြေချောင်းကလေးတွေအထိပြန့်နှံ့သွားတယ်လက်ချောင်းကလေးတွေအထိပြန့်နှံ့သွားတယ်သရုပ် chakra မှာပိတ်ဆို့နေတဲ့ block တွေရှိရင်ပြေးပါစေပြတ်ပါစေထွက်ပါစေကိုယ်ကြောင့်ဖြစ်ဖြစ်သူတို့ဘာကြောင့်ဖြစ်ဖြစ်ကိုမတိလိုက်မတိပါတာနဲ့တိမ်ဆဲထားခဲ့မိတဲ့ပူပင်တော့ကတွေဒေါသတွေယူသိပ်ထားတဲ့အရာတွေအားလုံးကိုလေးစင်းလုပ်ပါတယ်လွတ်ချပါတယ်ဖြေလျှော့ပါတယ်သုံးချိန်ရှုသွင်းမယ်ရှုသွင်းတဲ့အာယုံလေးကိုသရုပ် chakra နေရာလေးမှာပဲထားပေးပါပြီးရင်အသာရလေးဒုတိယကြိမ်ရှုသွင်းတယ်ရှုထုတ်တယ်တတိယကြိမ်ရှုသွင်းတယ်ရှုထုတ်တယ်လိုအပ်တယ်ဆိုရင်ထပ်ပြီးတော့ရှုပေးပါthroat chakra လေးကိုအာယုံစိုက်ပြီးတော့ရှုသွင်းနေတဲ့အချိန်မှာလက်ချောင်းထဲမှာပူလာတာခြောက်လာတာသို့မဟုတ်အေးလာတာလေးတွေ sensation လေးတွေခံစားရနိုင်တယ်အကယ်၍ကိုယ့်ရဲ့လက်ချောင်းကပူလာတယ်ခြောက်လာတယ်လို့ခံစားရတယ်ဆိုရင်အဲ့ဒါရှည်ပို့ပြီးတော့တောက်ပြရမယ်လက္ခဏာလေးတစ်ခုအဖြစ်ယူဆပေးပါကိုယ့်ရဲ့ daily life မှာနေ့စဉ်တစ်နေ့တာမှာ
ရှိတတ်ပြအောင်ပြပြပွားလေးတောက်ပြပါနောက်တစ်ခုကမှန်ကန်ပြီးတော့ကျူးရှိတဲ့စကားတွေများများပြောပြပါโอเคခဏကိုအပေါ်ပိုင်းဒီလေလောက်ပြီးတဲ့နေရာလေးတွေပေါ်ပါနေတာကိုလည်းခန်းစားရနိုင်တယ်တချို့တွေလည်းချက်ချင်းကြီးဖြစ်ကိစ္စမရှိဘူးနောက်တစ်ပြေးပြေးနဲ့ဒါတွေကိုသိလာမယ်ခန်းစားရလာမယ်ဒီတစ်ခါတော့ရှင်ပန်းတစ်ခုရဲ့အပေါ်လေးနားရဲ့ heart chakra နေရာလေးပါကိုကမမြင်တော့ဆိုရင်တော့နှလုံးနေရာလေးပေါ့နှလုံးနေရာလေးပေါ်မှာလက်တစ်ဖက်နောက်တစ်ဖက်ကအဲ့ဒီဘီလွတ်တဲ့နေရာလေးပေါ်မှာနောက်တစ်ဖက်တင်ထားလေးရတယ်ရှုသမဲ့ဥကောင်းငယ်တဲ့ crown chakra ကိုဖောက်ပြီးတော့အဖြူရောင်အလင်းတန်းလေးတစ်တန်းဟာလက်ကလေးဖိထားတဲ့ heart chakra နေရာလေးတွေကိုဖြည်းဖြည်းချင်းဝင်ရောက်လာတယ်အလင်းပုံလေးတွေဟာ heart chakra ကိုဖြတ်တန်းသွားတယ်စိတ်ဝင်သွားတယ်ဖြည်းဖြည်းချင်းဆက်ပြီးတော့ဆင်းသွားတယ်ချက်နေရမှာအလင်းအမှုံကလေးတွေဖြစ်ကွဲသွားတယ်ခန္ဓာကိုယ်ရဲ့သွေးကြောတွေကြွက်သားတွေကိုယ်ရင်းကလေးစာတွေအယူတွေခြေစီတွေဆဲကလေးတစ်လုံးချင်းစီအထိဖြူရောင်လင်းမုံလေးတွေဟာပြင်းထန်စိတ်ဝင်ပြီးတော့ရောက်ရှိနေပြီဟာချက်ကရာမှာပိတ်ဆို့နေတဲ့ဘောတွေရှိရင်ပြေပါစေပြတ်ပါစေထွက်ပါစေကိုကြောင့်ဖြစ်ဖြစ်သူတစ်ပါးကြောင့်ဖြစ်ဖြစ်မသိလိုက်မသိပါတာနဲ့ခိုင်ဆွဲထားခဲ့မိတဲ့ block တွေရှိရင်လည်းပြေပါစေရှုသမဲ့၃ချိန်ရှင်ဘက်ကလေးမြင့်တက်သွားတာတွေကိုခံစားရနိုင်တယ်လက်ကလေးကတည်တယ်ရှုထုတ်လိုက်တဲ့ချိန်ရှင်ဘက်ကလေးမြင့်နေရလေးကနေပြင်းနေသွားတယ်အာယုံကိုလက်ကလေးထိထားတဲ့ heart chakra နေရာလေးမှာပဲထားပါရှုရဲအားလုံးကိုအောင်ရှုထုတ်တယ်တချို့တွေလည်းရင်ဘတ်နေရာမှာပိတ်ဆွဆွတင်းကျပ်ကျပ်ကြီးဖြစ်နေပြီးတော့လေယာအောက်ဘက်ကိုမရောက်ဘူးအဲ့လိုမျိုးလည်းဖြစ်တတ်တယ်ကိစ္စမရှိဘူးဖြည်းဖြည်းချင်းပွင့်သွားမယ်အဓိကလက်မလျှော့လိုက်ဖို့နဲ့ဒီဇိုင်းတမတ်လုပ်ဖို့ပဲရှုသွင်းတယ်အားလုံးကိုအောင်ထုတ်ပေးပါလိုအပ်တဲ့ဆိုရင်နောက်ထပ်2ခေါက်လောက်ထပ်ပြီးတော့ရှုပါဒါပြီးရင်လက်ကလေးကိုဖြည်းဖြည်းချင်းအောက်ကိုရှောပြီးတော့ဆင်းသွားတယ်ဝမ်းဘရဲ့လယ်နားလောက်ချက်နေရလည်းမဟုတ်ဘူးချက်ရဲ့အပေါ်ဘက်ပေါ့နော်ရင်ခေါင်းနဲ့ဝမ်းဘရဲ့ဂျားနေရလောက်လေးမှာလက်ကလေးနှစ်ဖက်ကိုအသာလေးထပ်ပြီးတော့တင်ထားပေးပါဒီတစ်ခါတော့အစာရင်ဝမ်းဘနေရာမှာရှိတဲ့ solar plexus chakra ကို energy ပို့မှာဖြစ်ပါတယ်ရှုသွင်းပါရှုသွင်းလိုက်တဲ့လေနဲ့တူတူအဖြူရောင်အလင်းတန်းလေးတစ်တန်းခန္ဓာကိုယ်ထဲကိုဖောက်ပြီးတော့ဥကောင်းငယ်တဲ့ကနေဝင်လာတယ်ငယ်တဲ့တအိုင်the rope heart solar plexus တော့တပြေးပြေးနဲ့ဆက်ပြီးတော့ဆင်းသွားသေးတယ်ချက်လေးနေရာထိအိမ်ကနေမှတစ်ဆင့်အလင်းပုံလေးတွေဖြစ်နေခန္ဓာကိုယ်တစ်ခုလုံးကိုဖြန့်ချတယ်ဥကောင်းကနေခြေပြားအထိစံစားကနေခြေပြားအထိအားလုံးပြင်းတဲ့စိတ်ဝင်သွားတယ်။သွေးကြောတွေ၊ချက်သားတွေ၊အယိုးတွေကိုယ်ရင်းကလေးစားတွေရဲ့အထဲထဲကဆဲကလေးတစ်လုံးချင်းစီအထိပြင်းတဲ့စိတ်ဝင်သွားတယ်။လက်ကလေးတစ်ခုထပ်ပြီးတော့ဖိထားတဲ့အစာရင်1 byte solar plexus နေရာကိုလေအလင်းရောင်လေးတွေပြင်းတဲ့စိတ်ဝင်သွားတယ်။
ကိုကြောင့်ဖြစ်ဖြစ်သူတစ်ပါးကြောင့်ဖြစ်ဖြစ်ဂိုင်းဆွဲထားခဲ့မိတဲ့ပိတ်ဆို့နေတဲ့ block တွေရှိရင်ပြေးပါစေပြတ်ပါစေထွက်ပါစေရှုသွင်းမယ်အာယုံလေးကလက်ကလေးဖိထားတဲ့နေရာမှာထားအဲ့နေရာမှာ energy Reiki energy ကကောင်းစွာအလုပ်လုပ်နေတယ်ဒုတိယအကြိမ်ရှုသွင်းတယ်အားလုံးကိုရှုထုတ်တယ်တတိယအကြိမ်ရှုသွင်းတယ်ဖြည်းဖြည်းချင်းအားလုံးကိုရှုထုတ်ပေးပါအသက်ရှူရတာပထမ crown chakra ကထပ်စားလို့ရှိရင်ပို့ပြီးတော့လွယ်လာတယ်မပိုက်ထဲကိုတီးပို့ပြီးတော့ရှောက်လာတာကိုလည်းခံစားမိနိုင်တယ်ဖြည်းဖြည်းချင်းလက်ကလေးအောက်ကိုဆင်းသွားတယ်ကိုယ့်ရဲ့ CAC တအိမ်နေရာလေးပါလက်ကလေးနှစ်ဖက်အသာလေးထပ်ပြီးတော့မပိုက်ကိုပွေထားတဲ့ပုံစံလေးထားပါဒီတစ်ခါရှုသွင်းရင်းနဲ့ဝင်လာမဲ့အဖြူရောင်လင်းတန်းလေးဟာအဲ့ဒီလက်ကလေးနှစ်ဖက်ထပ်ထားတဲ့နေရာလေးကိုရောက်ပါမယ်။ကဲရှုမယ်။ရှုသွင်းလိုက်တဲ့လေနဲ့တူတူအဖြူရောင်လင်းတန်းဟာ crown chakra ငယ်တဲ့ညကုန်းတစ်ခုချောင်းတအိုင်လေချောင်းရှင်ဘက်ဝမ်းပိုင်ချက်ရဲ့အောက်ဘက် secret chakra နေရာလေးကိုရောက်သွားပါတယ်။အဲ့ဒီမှာလင်းရောင်မုံမွားလေးတွေဖြစ်နေခန္ဓာကိုယ်ရဲ့သွေးကြောတွေကြွက်သားတွေကိုယ်ရင်းကလေးစားတွေအယိုးတွေချင်းစီတွေကလေးစားတွေရဲ့အထက်ကဆဲကလေးတစ်လုံးချင်းစီအထိပြန်လည်စိတ်ဝင်သွားတယ်ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာကိုယ့်ရဲ့စိတ်ထဲမှာကိုယ့်ရဲ့တွင်းစိတ်နှလုံးသားအန်တန်ထဲမှာအခုကနေစပြီးတော့ပြောင်းလဲသွားမယ့် energy နဲ့ alignment မဖြစ်တော့တဲ့ energy အဟောင်းတွေ emotion အဟောင်းတွေ releasing လုပ်နေတယ်အစားထိုးနေတယ် Reiki energy မေတ္တာနဲ့လင်းတက်ကဆဲကလေးတွေတစ်လုံးချင်းစီအစားထိုးပြီးတော့ဝင်ရောက်နေပါတယ်၃ချိန်ရှုသွင်းမယ်ပထမချိန်ရှူရဲစိတ်ကလေးကိုလက်ကလေးဖိထားတဲ့နေရာမှာပဲထားပါတာယာလေးရှူထုတ်တယ်ဒုတိယအချိန်ရှူသွင်းတယ်တတိယအချိန်ရှူသွင်းတယ်secret chakra နေရာလေးမှာခံစားနေရတဲ့ဝေဒနာတွေရှိရင်မြတ်တာပါပဲ။ကိုယ့်ရဲ့ခန္ဓာကိုယ်စိတ်ပိုင်းတွေခံစားနေရတဲ့ဝေဒနာတွေရှိရင်တတ်တာပါစေ။ရောပါစေ။တင်းနေတဲ့တရားတွေပြရောပါစေ။ဒီတစ်ခါတော့ပေါင်ချင်လေးနှစ်ခုဘယ်ဘက်ပေါင်ညာဘက်ပေါင်လေးပေါ်မှာလက်ကလေးနှစ်ဖက်ကိုခွဲပြီးတော့တင်ပေးပါညောင်းနေလက်ဒီညောင်းနေဆိုရင်ခါပြီနော်ရတယ်ကဲ ready ဆိုရင်စမယ်ရှုသွင်းလိုက်တဲ့လေနဲ့တူတူဥကောင်းငယ်တွေ crown chakra ကိုဖောက်ပြီးတော့လင်းတန်းတန်းခန္ဓာကိုယ်တွေကိုဝင်လာတယ်ချက်နေရလေးဒီရောက်တယ်ချက်တိုင်ရနေမှာတစင်ခန္ဓာကိုယ်တစ်ခုလုံးကိုဖြန့်ချလိုက်တယ်အလွယ်တကူပဲပြန့်နှံ့သွားတယ်ခန္ဓာကိုယ်ရဲ့အောက်ပိုင်းပေါင်တွေဒူးကောင်းတွေခြေချင်းတွေခြေမျက်စိခြေချောင်းကလေးတွေထိအားလုံးမှာပိတ်ဆို့နေတာတွေတင်းကျပ်နေတာတွေနာမကျန်းဖြစ်နေတာတွေအားလုံးကို healing energy ပို့တယ်။ချက်သားတွေ relax ဖြစ်ပါစေ။အယိုးတွေချမ်းခိုင်ကောင်းမွန်ပါစေ။အယုတ်တွေအားပြေပါစေ။
ကိုစားတဲ့အစာတွေခန္ဓာကိုယ်အတွက်အားရဖြစ်ပါစေဆိုတဲ့စိတ်ကလေးနဲ့ရှုသွင်းမယ်ရှုထုတ်တယ်ဒုတိယအချိန်ခါရောပြပြောင်းနေထားမယ်ကုန်းသွားတတ်တယ်နည်းနည်းလေးပြန်မပေးရှုထုတ်တယ်တတိယအချိန်ရှုသွင်းတယ်ရှုထုတ်တယ်ဒူးကောင်းလေးပေါ်မှာလက်ကလေးသွားတင်ပေးပါအသာရလေးပဲရှုသွင်းဒုတိယအချိန်သာယာလေးရှုသွင်းသာယာလေးပြန်ရှုထုတ်တတိယအချိန်အသာယာလေးရှုသွင်းအသာယာလေးပြန်ရှုထုတ်ပါဒီတစ်ခါမှာတော့ကိုယ့်ရဲ့မီးညောင်လိုနေရာလေးခဏနောက်ဘက်ပေါ့နော်ခါရဲ့အောက်ဆုံးနေရာလေးဒီနေရာလေးမှာလက်ကလေးနှစ်ဖက်အသားလေးထပ်ပြီးတော့တင်ထားပေးတချို့တွေကလက်ပြင်ကျော်တွေတအားတင်းနေလို့လက်ကအဲ့လိုထားရင်နားတယ်ပေါ့နော်အရင်တင်းနေဆိုလို့ရှိရင်လက်တစ်ဖက်ကိုအရှိမထားနောက်ထပ်လက်တစ်ဖက်ကိုကြာတော့အနောက်မှာထားပါရတယ်ဒါပေမဲ့အတက်နိုင်ဆုံးတော့ကြိုးစားပြီးနှစ်ဖက်လုံးထားကြည့်ပါရှုသွင်းမဲ့ဥကောင်းငယ်တဲ့ crown chakra ကိုဖောက်ပြီးတော့ခန္ဓာကိုယ်ရဲ့ကိုအဖြူရောင်အလင်းတန်းလေးတစ်တန်းဟာကြောယူစတဲ့ တိုင်းဝင်ရောက်လာတယ်။ဥကောင်းငယ်တဲ့နောက်စီစပူကြောယူစတဲ့တိုင်းဝင်လာတယ်။လက်ကလေးနှစ်ဖက်အုပ်ထားတဲ့ root chakra နေရာလေးမှာအလင်းရောင်အမုံအမွှားလေးတွေဖြစ်နေကွဲထွက်သွားတယ်။ကြောယူစတွေအာယုံကြောစနစ်တွေဘုံတော်နဲ့ချိတ်ဆက်ထားတဲ့အာယုံကြောစနစ်တွေခန္ဓာကိုယ်ရဲ့အကျော်လေးတွေသီးဆုံးအကျော်လေးတွေညောင်ယူပေါင်ယူဒူးစဲခြေကလုံးယူခြေချောင်းယူလေးတွေလက်မောင်းလက်ဖြန့်ယူတွေခုံပိုးတွေလေပင်အစစ်တွေဥကောင်းကိုယူတွေအားလုံးစီကိုအဖြူရောင်အလင်းမုံလေးတွေပြန်နှံ့စိတ်ဝင်သွားတယ်ရှုသွင်းမယ်အသာရပြန်ရှုထုတ်တယ်စိတ်ကိုလက်ကလေးဖိထားတဲ့နေရာလေးမှာပဲထားပါဒုတိယအချိန်တတိယအချိန်ခန္ဓာကိုယ်ရဲ့ root chakra မှာပိတ်ဆို့နေတဲ့ block တွေကြောင်းကြောင်းမှုတွေပူပန်မှုတွေတောက်ကတွေဖြစ်စေတဲ့အကြောင်းတရားတွေကိုကြောင့်ဖြစ်ဖြစ်သူတစ်ပါးကြောင့်ဖြစ်ဖြစ်ကိုမသိလိုက်မသိပါသားနဲ့ကင်ဆွဲထားခဲ့မိတဲ့ block တွေရှိရင်ပြေးပါစေပြတ်ပါစေထွက်ပါစေ root ကတော့ညဘက်ဆိုရင်3ချိန်လောက်ပဲရှုပါညဘက်ကို root chakra အရင်အများကြီးရှုလိုက်လို့ရှင်အိမ်မပြောတော့ပဲညလုံးပြူနေမှာဆိုလို့အနက်ပိုင်းဆိုရင်တော့လိုအပ်တယ်ဆိုရင်ပို့ပြီးတော့ရှုလို့ရတယ်ခန္ဓာကိုယ်တစ်ခုလုံး chakra point တွေကို healing ပေးပြီးတော့ပြီဖြစ်တဲ့အတွက်ကိုယ့်ရဲ့ခန္ဓာကိုယ်မှာဘာတွေပြောင်းလဲသွားလဲကိုယ့်အကိုပြန်ပြီးတော့ဆက်စစ်ကြည့်မယ်မျက်လုံးကိုမှိတ်ထားတယ်ဦးခေါင်းမှာဘာထူးခြားလဲ before healing after healing ဘာထူးခြားလဲကြည့်တယ်နှစ်ထင်နေလိုက်ကြည့်တယ်
နောက်စီတွေကြည့်တယ်ကိုပိုးစစ်တွေမှာတိတိတတ်တာပေါ်ပါသွားတာကိုခံစားရတယ်ဥကောင်းမှာနှောက်နေတာတွေကြီးသွားတယ်ပခုံးပေါ်မှာတင်ထားတဲ့အဝင်ထုတ်ဝင်ပိုးတွေရော့ကျသွားသလိုမျိုးတတောင့်တတဖြစ်နေတာကိုခံစားရတယ်လေကြောင့်ရှင်ဘက်မှာပိတ်ဆို့တင်းကျပ်နေတာတွေဟာတဖြည်းဖြည်းနဲ့ရော့ပြီးတော့ချောင်းလာတာကိုခံစားရတယ်အသက်ရှူလို့ပို့ပြီးတော့ကောင်းလာတယ်ကိုယ်ခန္ဓာကိုယ်ရဲ့ကိုလေတွေမြင်းများပို့ပြီးတော့ဝင်လာတယ်အောက်ဆီဂျင်တွေမြင်းများပို့ပြီးတော့ဝင်လာခြင်းဟာခန္ဓာကိုယ်ရဲ့နေရာအနှံ့ကိုသွေးပို့ပြီးတော့ရောက်ဖို့အတွက်အထောက်ပံ့ဖြစ်တယ်အဆိုင်ဝမ်းပိုင်းနေရာမှာဥတူတူလေးဖြစ်နေတယ်သို့မဟုတ်ချော့ပြီးတော့ပေါ့ပေါ့ပါဖြစ်နေတယ်တင်းကျပ်နေတာလေထိုးနေတာတွေမရှိဘဲနဲ့တတောင့်တတလေးဖြစ်နေတာကိုလည်းခံစားရနိုင်တယ်။ဖြည်းဖြည်းနဲ့ဆက်ပြီးတော့ဆင်းလာတယ်။ secret စီရင်စီစံနေရလေ။ကိုပါခံစားရလေကိုယ့်ကိုကြည့်ပါ။ပုံနွေးနွေးဖြစ်နေတာလည်းဖြစ်နိုင်တယ်။အေးအေးလေးဖြစ်နေတာလည်းဖြစ်နိုင်တယ်။ဘာမှမခံစားရတယ်လည်းဖြစ်နိုင်တယ်။ကိစ္စမရှိဘူး။ကိုယ်လောက်ကကြည်စရာရှိတာကြည့်ပဲ။ပြီးရင်ပေါင်ရင်ဒူပေါင်းခြေချောင်းကလေးတွေတီးကြည့်တယ်နောက်စီစပူကြောရိုးစတွေအားလုံးလိုက်ကြည့်တယ်ပေါ်ပေါမှုကိုခံစားရတယ်ပြောင်းလဲမှုကိုတွေ့ရဆိုလို့ရှိရင်ကျေးဇူးတင်ပေးပါရှင်ဘဘကိုလက်ကလေးတင်ပြီးတော့ thank you ကို relax ဖြစ်ဖို့ရွေးချယ်တဲ့အတွက်ကျေးဇူးတင်ပါတယ်ဒီနေ့ဒီချိန်မှာကိုရွေးချယ်တဲ့အတွက်ကျေးဇူးတင်တယ် chakra တွေကို healing လုပ်ဖြစ်ဖို့အတွက်ရွေးချယ်ခဲ့တဲ့အတွက်ကျေးဇူးတင်တယ်ပေါ်ပေါမှုကိုရွေးချယ်ခဲ့တဲ့အတွက်ကျေးဇူးတင်တယ်ကိုချစ်ခင်ပြီးတော့ဆောက်ရှောက်မယ်လို့ဆုံးဖြတ်ပါတယ်ကိုလိုအပ်တဲ့အချိန်တိုင်းမှာကိုအတွက်ကိုရှိနေတယ်ဘေးလူတူတယောက်ရဲ့ကိုညီထောက်ပံ့တွေအလိုလေးကိုရဲ့ပြောရှင်ခြင်းကိုရဲ့ညီသက်ခြင်းကိုရဲ့ grounding ဖြစ်ခြင်းကိုဖန်တီးရယူလို့ရတယ်ကိုမိုင်းဒီပါဝါရှိတယ်ဆိုတာကိုပြန်ပြီးတော့သတိရပေးပါဒီနေ့ဒီချိန်မှာဒီလိုဆုံးတွေ့ပြီးတော့ healing အတူတူပြုလုပ်ခွင့်ရတဲ့အတွက် audio file နားထောင်ပေးကြတဲ့ခုနှစ်ရက်သားသမီးတို့တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ကျွန်မစီကနေတစ်ဆင့်အားလုံးစီကိုအလင်းတက်လေးတွေငြိမ်းချမ်းခြင်းလေးတွေပေါ်ပါခြင်းလေးတွေကုဆက်ပြန့်နှံ့သွားပါပြီအဲ့လိုမျိုးအလင်းတက်မြစ်တာတဲ့ Reiki energy ကိုဖြန့်ဝေနိုင်တဲ့အတွက်လည်း